တနင်္ဂနွေနေ့ကရှင်ပြိုင်ကစားခဲ့တဲ့မလေးရှားကပ်ပြိုင်ပွဲဒုတိယအကြိုပွဲစဉ်အဖြစ်ဟင်ထက်အောင်ရဲ့နီဂရီအတင်းနဲ့ကီလန်တန်အတင်းတို့ရှင်ပြိုင်ကစားသွားခဲ့ပါတယ်အဆိုပါပွဲစဉ်မှာဟင်ထက်အောင်ကတော့ရှစ်တန်းနေရာနဲ့ပွဲထွက်ပါဝင်လာခဲ့ပါတယ်ပွဲကစားချင်းအတွင်းမှာလည်းချေဆွမ်းပြကစားသွားခဲ့ပြီးအတင်းအတွက်လိုအပ်တဲ့အနိုင်ကိုတကူနဲ့ပင်နတီခွင့်ရတဲ့ချိန်ကိုဖန်တီးပေးနိုင်ခဲ့ပါလေ။ပွဲချိန်33မိနစ်အရောက်မှာတော့အတင်းဖော်ရဲ့အကွက်မြင်းမြင်းဖန်တီးပေးပုံမှုကတဆင့်ဟင်းထက်အောင်ကပြိုင်ဖက်ဂူရမားကိုလက်ထွက်ကာအတင်းအတွက်တတ်ရက်ဥဆောင်ကိုထပ်မံရရှိသွားခဲ့ပါလေ။အဆိုပါတွင်ကိုဟာယခုနှစ်ရာသီမှပြောင်းရွှေ့လာတဲ့နီဂရီအတင်းအတွက်ဟင်းထက်အောင်ရဲ့ပထမဆုံးတွင်ကူလည်းဖြစ်လာခဲ့ပါတယ်ပွဲကစားချိန်84မိနစ်မှာလည်းဟင်းထက်အောင်ရဲ့ဖြတ်သိမ်းပေးပို့မှုကတဆင့်လက်ထိတယ်ဆိုပြီးကွင်းလက်ထိုင်ကပင်နတီတတ်မှတ်ပေးခဲ့ပါတယ်အဆိုပါပင်နတီကြောင့်နီဂရီအတင်းအတွက်စတုထဥဆောင်ကိုရရှိကာပွဲပြီးမှတော့နီဂရီအတင်းကကီလန်တန်အတင်းကို6-2ဖြင့်အနိုင်ရရှိသွားခဲ့ပါတယ်ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်